အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းချီးပေးပါစေမညီတဲ့တပိုးဆိုတဲ့ကောင်းစင်နဲ့အလင်းပေးခြင်းပါတယ်မညီတဲ့တပိုးဆိုတဲ့ကောင်းစင်နဲ့အလင်းပေးခြင်းပါတယ်ကျွန်တော်တို့ဘဝမှာရွေးချယ်ရအတိတ်က3ခုလောက်ပဲရှိပါတယ်နံပါတ်1ကကြောင်းရွေးတယ်နံပါတ်2ကအလုတ်ရွေးတယ်နံပါတ်3ကအိမ်ထောင်ဖက်ရွေးတယ်ဒီ3ခုကအတိတ်ကဖြစ်ပါတယ်ကြောင်းရွေးမာတဲ့အခါမှာလဲစိတ်ပြတ်တယ်စိတ်ညစ်တယ်ခါတီးတယ်တော့ချီနောက်လည်းဆိုမရှိပါဘူးចောင်းយွေးမာတဲ့ចောင်းပြောင်းយုံပဲဖြစ်တယ်အလုတ်យွေးမာလို့လည်းစိတ်ပြတ်တယ်เนาะဒီအလုတ်ငါလုံးလည်းငါစိတ်ပြတ်တယ်ဆိုတာမရှိပါဘူးအလုတ်မိုင်းလည်းအလုတ်ပြောင်းဖို့ပဲရှိပါတယ်အိမ်တောင်ဖက်យွေးမိုင်းတော့ကျွန်တော်အသက်တာမှာပြောင်းတော့မယ်ဆိုရင်ခါတီးမှုတွေမြောက်များစွာတွေ့ရတယ်ချီနောက်မှုတွေမြောက်များစွာတွေ့ရပါတယ်ဘုရားခင်ဟာအာဒံကိုသူ့အယိုးထဲကနေထုတ်ပြီးမှအေဝါကိုဖန်ဆင်းတဲ့အတွက်ကြောင့်အေဝါဟာသူ့အတွက်50ခွန်အားဖြစ်တယ်ဧဝအတွက်လဲသူ့အားက90ကအာဒံဘုမမူတည်ပါတယ်ဒါကြောင့်မို့ယောက်ျားက90မိန်းမက90ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အိမ်ထောင်ဖက်ကကိုယ့်ကိုယ်လဲဆွဲတင်လို့ရတယ်ကိုယ့်ကိုယ်လဲဆွဲချလို့ရတယ်ဘာကြောင့်လဲဆိုရင်သူ့မှာအား90ရှိနေတယ်ကိုယ့်အိမ်ထောင်ဖက်ဒီကိုယ့်ကိုယ်ဆွဲတင်တဲ့အိမ်ထောင်ဖက်လားကိုယ့်ကိုယ်ဆွဲချတဲ့အိမ်ထောင်ဖက်လားဆိုတာကိုကျွန်တော်တို့စမ်းစစ်ဖို့လိုပါတယ်ကျွန်တော်တို့မင်းရောက်စလုံးလိုအပ်မှုနော်မေတ္တာလိုနေတယ်သူ့မှာအားနေနေတယ်မေတ္တာလိုတယ်မေတ္တာတကူမရှိဘူးမေတ္တာအားမရှိဘူးဆိုရင်နှစ်ယောက်စလုံးကလိုချင်းလိုလာတွေ့တဲ့ခါမှာဒုက္ခရောက်တတ်တယ်ဟိုဟာလည်းမေတ္တာတောင်းဆိုတယ်ဒီလိုလည်းမေတ္တာတောင်းဆိုတယ်ကလေးနှစ်ယောက်လိုပေါ့မကြီးထွားတော့လည်းမိဘတွေကဒုက္ခရောက်တယ်အဲ့ဒါပါနဲ့တူလဲဆိုရင်ကျွန်တော်သုံးထပ်ပြားလေးကိုနော်ပပားလေးကိုထပ်ထပ်တယောက်နဲ့တယောက်ထပ်လိုက်တာဖြစ်တယ်ထပ်လိုက်တော့ကြာလာတော့ကြွေကောက်ပြီးတော့ဂျူးသွားတာဖြစ်ပါတယ်အဲ့ဒါပါလဲဆိုနှစ်ဖက်စလုံးဆင်းရဲတယ်လိုတယ်နော်သူလည်းမေတ္တာအရန်လိုတယ်ငါ့ကိုနင့်မေတ္တာပေးပါလားငါ့ကိုနင်တီလို့လုတ်ပေးပါလားဟိုကလုတ်ပေးပါလားဆိုမေတ္တာလိုတယ်နောက်တယောက်ကလည်းနင်ငါ့ကိုလုတ်ပေးပါလားဆိုနှစ်ယောက်စလုံးတောင်းဆိုလာတဲ့အခါမှာနှစ်ယောက်စလုံးဒုက္ခရောက်တတ်တယ်နောက်တစ်ဖွဲ့ကြတော့ပါလဲဆိုရင်တော့တယောက်ကအားရှိတယ်တယောက်ကအားမရှိဘူးနော်တယောက်ကဝိညာဉ်အားရှိတယ်တယောက်ကဝိညာဉ်အားမရှိတယောက်ကမေတ္တာအားရှိတယ်နောက်တယောက်ကမေတ္တာအားမရှိဘူးဆိုတော့မိသားအမရှိတဲ့လူကတယောက်ကအမြဲတမ်းမိခိုးတယ်၊နှွယ်တယ်နော်။တော့ချော့တယ်၊တစ်ချိန်လုံးသူမိသားတောင်းဆိုနေတယ်။တစ်ဖက်ကအမြဲတမ်းသူ့ကိုမားရတယ်နော်။တစ်ပင်လဲကြတယ်လို့ပဲ။တစ်ပင်လဲကြတဲ့ခါတော့မားထားတဲ့ခါမှာကြာကြာမခံနိုင်ဘူး။နောက်ဆုံးတော့လွတ်ချလိုက်ရတာဖြစ်တယ်။ဆိုတော့တစ်ဖက်ကတော့တစ်ချိန်လုံးတောင်းဆိုလို့ဘယ်တော့မှမပြည့်နိုင်ဘူးနော်။သူ့မှာမိသားမပြည့်နိုင်ဘူး။သူယောက်ျားစီကတစ်ချိန်လုံးတောင်းဆိုတယ်။တချို့လိုလည်းသူ့မိန်းမစီကတစ်ချိန်လုံးတောင်းဆိုတယ်နော်။မေတ္တာလိုအမြဲတမ်းသူလိုနေတယ်เนาะအမြဲတမ်းသူပဲเนาะမေတ္တာလိုချင်တယ်ဆိုတော့ဒါလည်းเนาะကျွန်တော်တို့အကောင်းဆုံးမဟုတ်ဘူးနောက်တစ်ဖွက်ကပါလဲဆိုရင်နေရစလုံးဝိညာဉ်တဘောရှိတယ်ဝိညာဉ်ပြေးသွားတယ်မေတ္တာရှိတယ်ဖခင်နဲ့တွားတတ်တဲ့အခါမှာနေရစလုံးကမေတ္တာရှိတယ်မေတ္တာရှိတော့ကြောင့်တယောက်နဲ့တယောက်မီခိုဖို့မဟုတ်တော့ဘဲနဲ့တယောက်နဲ့တယောက်တည်ဆောက်မှုဖြစ်သွားတယ်เนาะသူ့မှာလည်းမေတ္တာရှိတယ်ကိုယ်မှာလည်းမေတ္တာရှိတယ်ဖခင်နဲ့တွားတတ်တာဖခင်မေတ္တာရတယ်အဲ့ဒါကြတော့မိခိုးတာမဟုတ်တော့ခုနကကြတော့မိခိုးတာနော်တစ်ချိန်လုံးယောက်ျားရဲ့အချစ်ကိုမိခိုးတယ်တစ်ချိန်လုံးမိန်းမရဲ့အချစ်ကိုမိခိုးတယ်အချစ်ကိုတောင်းဆိုတယ်အဲ့ဒါလည်းကြာလာရင်မကောင်းဘူးနော်ဆိုတော့နှစ်ဖက်စလုံးကဝိညာဉ်တဘောရှိတဲ့မေတ္တာရှိတဲ့ဖခင်နဲ့တွားတတ်တဲ့အခါမှာနောက်ဆုံးဝိညာဉ်ခွန်အားပြည့်နေတဲ့အခါမှာအဲ့လိုမျိုးအိမ်ထောင်ကတာရတယ်သို့တော်လည်းတစ်ခုပဲအရာဝိညာဉ်မာနရှိပြီးတော့နော်ငါနှင့်ကိုမလိုဘူးဆိုတာလည်းဒုက္ခရောက်တတ်တယ်နော်ငါဖျားရှိတယ်ငါနင့်ကိုမလိုဘူးဆိုတော့ပုံစံလည်းဒုက္ခရောက်တတ်တယ်အဲ့ဒီအိမ်ထောင်မျိုးလည်းဒုက္ခရောက်တတ်ပါတယ်ဒါကြောင့်မို့နှစ်ဖက်စလုံးဝိညာဉ်တဘောပြေဝတဲ့ချစ်ချင်းမေတ္တာရှိတဲ့ဖျားနဲ့တွားတတ်တယ်ဖျားစီကမေတ္တာယူတတ်တယ်ဆိုရင်တတိထားရမှာကဝိညာဉ်မာနကြီးလာရင်เนาะအဲ့ဒါလည်းအိမ်ထောင်ကွဲတတ်တယ်ဒါကြောင့်မို့ဒီမှာရှိတဲ့เนาะယုံကြည်သူများအိမ်ထောင်တိုင်းအလင်းပေးချင်ပါတယ်ကိုယ့်ရဲ့အိမ်ထောင်ကနှစ်ဖက်စလုံးပျော်ပြီးမှเนาะဒီတရားနဲ့တရားမိခိုးပြီးမှတော့သူလည်းကိုယ့်ကိုခိုးကိုယ်လည်းသူ့ကိုခိုးရင်းနဲ့နှစ်ယောက်စလုံးကြိုးကြွားနိုင်တယ်။တာမျိုးအိမ်ထောင်ရှိမယ်ဆိုရင်ဖယားကိုမိခိုးပါ။ဖယားစီကတိုးဝင်ချင်းကပ်ပါ။နောက်တစ်ဖက်ကျတော့เนาะကျွန်တော်တို့เนาะတစ်ချိန်လုံးကိုယ့်ယောက်ျားစီကမိခိုးတယ်။ကိုယ့်ယောက်ျားကိုเนาะအချစ်တောင်းတယ်၊နှွယ်တယ်เนาะဒီပြီးတဲ့အခါမှာတစ်ချိန်လုံးမိတာငါ့ကိုချစ်ပါလားငါ့ကိုချစ်ပါလားအဲ့ဒါမျိုးကလည်းကိုယ့်ယောက်ျားရဲ့မိတာထက်ကိုမိန်းမရဲ့မိတာထက်ဖယားစီမှာမိခိုးပါ။ဖယားစီကနေမေတ္တာတောင်းပါနံပါတ်3တစ်ချက်เนาะကျွန်တော်တို့တရားနဲ့တယောက်ဝိညာဉ်တဘောရှိတယ်ဖခင်နဲ့တွားတတ်တယ်ဖခင်မေတ္တာရရှိပြီးမှငါမင်းကိုမေတ္တာမလိုဘူးဆိုတာလဲတတိထားရမယ်
အဲ့ဒါလည်းအီကိုတွေများလာမယ်เนาะမာနတွေကြီးလာမယ်ဝိညာဉ်မာနကြီးလာပြီးတော့ငါတယောက်တည်းရှိပါတယ်เนาะငါလည်းဖြစ်ပါတယ်အဲ့ဒါလည်းသတိထားပါနေမရှိလည်းငါနေနိုင်ပါတယ်ဆိုတဲ့ဟာလည်းသတိထားပါအဲ့ဒါလည်းမာနတမျိုးပဲဖြစ်ပါတယ်ဝိညာဉ်နေရောစလုံးဝိညာဉ်ရင်းချက်တဲ့ဝိညာဉ်တဘောရှိတဲ့တန်ရှင်တော်ဝိညာဉ်ဖျားနေတော့လေဆိုရင်လည်းမာနတွေမကြီးကြနဲ့မာနတွေကြီးခြင်းအားဖြင့်เนาะအဲ့ဒီအိမ်ထောင်လည်း꿰သွားတတ်တယ်ဒါကြောင့်မို့ဒီနေ့ကိုယ့်ကိုစစ်ဆေးရမှာကငါရဲ့အထဲမှာငါမေတ္တာလိုနေသလားမေတ္တာပို့နေသလားမေတ္တာလိုနေပြီးတော့လိုက်ရှာရင်တော့ဒုက္ခရောက်တတ်တယ်လိုနေတဲ့မေတ္တာဟာခရစ်တော်မေတ္တာကိုလက်ရှာပါလူမေတ္တာကမတည်မြဲဘူးငါမေတ္တာပို့နေတယ်ဆိုရင်ပေးခြင်းနဲ့တေးရောက်ကိုရှာတဲ့အခါမှာပေးခြင်းနဲ့ငါသူ့ကိုမေတ္တာပေးခြင်းနဲ့တချို့လူကအိမ်ထောင်ဖတ်ဆရာကသူစီကအချစ်လိုချင်တယ်တချို့လူကသူ့ကိုအချစ်ပေးချင်တယ်မေတ္တာလိုရင်သူများစီကတောင်းတယ်မေတ္တာပို့ရင်သူများကိုပေးတယ်တော့ဒါကြောင့်မို့ကိုယ့်အသက်တာထဲမှာနော်မေတ္တာပို့နေသလားမေတ္တာလိုနေသလားစစ်ဆေးပါလိုနေပြီးလိုက်ရှာရင်ဒုက္ခရောက်တတ်တယ်ပို့နေတဲ့အခါမှာသွားတောင်းတာမဟုတ်တော့ဘူးတယောက်နဲ့တယောက်တီဆောင်တာဖြစ်တယ်တယောက်နဲ့တယောက်ထောက်မတာဖြစ်တယ်နော်ပြီးတဲ့အခါမှာကျွန်တော်အသက်တာမှာကိုယ့်ကိုချစ်သလားဆိုတာမေးပါကိုယ့်ကိုမချင်သူများကိုချစ်ဖို့မစဉ်းစားနဲ့ကိုယ့်ကိုမချစ်တဲ့ရင်သူများကိုတော့ချစ်တဲ့အခါမှာလေကိုယ့်ကိုပိုဟိုပြုတ်လာတယ်တောင်းဆိုလာတယ်ငါ့ကိုချစ်ပါလားငါ့ကိုตาတွေလှုပ်ပေးပါလားငါ့ကိုตาတွေဝယ်ပေးပါလားကိုယ့်ကိုမချစ်တော့ကြောင့်သူများစီကကိုယ့်ကိုပိုဟိုပြုတ်ပြီးသူများကိုတောင်းဆိုတာဖြစ်တယ်ချစ်ချင်းမေတ္တာဆိုတော့ပေးကမ်းခြင်းမဟုတ်ဘူးလားမေတ္တာပေးကမ်းခြင်းပဲလေတမင်ငါတို့ကမပေးဘဲနဲ့တော့တောင်းနေတာအဲ့ဒါကချစ်ချင်းမေတ္တာမဟုတ်ဘူးဒါကြောင့်ဒီမှာရှိတဲ့เนาะသူများကိုအလင်းပေးချင်ပါတယ်မညီတော့တပိုးဆိုတာကမယုံကြည်တော့သူများကိုအိမ်ထောင်မပြုတ်တာတစ်ခုတည်းမဟုတ်ဘူးယုံကြည်ခြင်းမတူတာပဲမဟုတ်ဘူးမေတ္တာမတူတာလည်းမညီတော့တပိုးဖြစ်ပါတယ်ဒါကြောင့်မို့မေတ္တာချင်းမတူလည်းမညီတော့တပိုးဖြစ်တယ်เนาะယုံကြည်ခြင်းမတူတာထားလိုက်တော့ဒါကတော့ကျွန်တော်တို့ယုံကြည်သူကတည်ပြီးသားဖြစ်တယ်မေတ္တာမတူတာလည်းမညီတော့တပိုးဖြစ်ပါတယ်ခရိယာအချင်းချင်းဖြစ်တယ်ဝိညာဉ်တဘောတွေမတူဘူးမေတ္တာချင်းမတူဘူးဆိုရင်လည်းမညီတော့တဘောဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်အတ္တတာထဲမှာညီတော့တဘောဖြစ်အောင်မေတ္တာလိုတဲ့သူလည်းဖယားစီကမေတ္တာတောင်းပါကိုမိမစီကမယူနဲ့ကိုယောက်ျားစီကမယူနဲ့ဖယားကခရစ်တော်ကသင်အတွက်အကောင်းဆုံးမေတ္တာဖြစ်တယ်ဒါကြောင့်မို့သင်အထဲမှာဟာနေတဲ့အရာအကွက်ကလူနေတဲ့အကွက်ကသင်ယောက်ျားဖြစ်လို့မရဘူးเนาะသင်ယောက်ျားမေတ္တာနဲ့မရဘူးခရစ်တော်မေတ္တာကိုယူပါဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများအားပေးခြင်းပါတယ်เนาะလူနေတော့လူနေတော့မေတ္တာကိုလိုက်မရှာပါနဲ့ပူနေတော့မေတ္တာကိုပေးဖို့အတွက်ကြံစီပါပြီးတဲ့ခါမှာလည်းเนาะကျွန်တော်တို့เนาะမတောင်းဆိုပါနဲ့နေငါကိုတာတွေလှုပ်ပေးတာတွေလှုပ်ပေးမတောင်းဆိုပါနဲ့เนาะတင့်ရဲ့အစ်အမမေတ္တာဟာခရစ်တော်ပဲဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့အိမ်ထောင်ပြုတော့မယ်ဆိုရင်เนาะကျွန်တော်တို့ခံစားချက်နဲ့မပြုပါနဲ့ရုပ်ရှင်ကြည့်ပြီးမှစိတ်ကိုယဉ်ကြည့်ကြည့်နေမပြုတ်ပါနဲ့အိမ်ထောင်ပြုတ်တော့မယ်ဆိုရင်ဘုရားအလိုရှိသလားငါပြုတ်မဲ့အိမ်ထောင်ကတပိုးညီသလားနော်ချစ်ချင်းယုံကြည်ခြင်းကိုတူသလားချစ်ချင်းမေတ္တာကိုတူသလားသူငါစီကပဲတစ်ချိန်လုံးငါသူ့စီကငါစီကတစ်ချိန်လုံးတောင်းနေတဲ့အချစ်လားငါကိုပေးတဲ့အချစ်လားဆိုတာကိုတေချာဆန်းစစ်ပြီးတော့ဘုရားစီဆုတောင်းပါဘုရားအလိုတော်ရှိတဲ့အိမ်ထောင်ဖက်ဖះအလိုရှိတဲ့เนาะသူနဲ့တွဲမယ်ဆိုရင်တင်ဟာစိတ်မနာရဘူးဝမ်းမနေရဘူးအဲ့လူဟာတင့်ကိုထောက်မသွားမှာဖြစ်တယ်ဒါကြောင့်မို့ကိုယ့်ရဲ့အိမ်ထောင်မဲဟာကိုယ့်အတွက်ခွန်အား50ဖြစ်ပါတယ်ကိုယ့်အားက50ပဲရှိတယ်သူက50ဖြစ်ပါတယ်အဲ့ဒီ50အားကတင့်ကိုဆွဲချလိုက်ရတယ်တင့်ကိုဆွဲတင်လိုက်ရတယ်ဒါကြောင့်ကိုယ့်ဘဝကိုဆွဲချတဲ့သူထက်ကိုယ့်ဘဝကိုဆွဲတင်တဲ့သူဖြစ်ဖို့เนาะအဲ့ဒီလူမျိုးကိုရဖို့အတွက်ဆုတောင်းပါဖះအလိုတော်ရှိမှပဲယူပါအိမ်ထောင်ပြုတ်တယ်ဆိုတာကနော်ကျွန်တော်မားသွားပြီဆိုရင်ခါတီးမှုနဲ့လမ်းခွဲရတယ်ဒါကြောင့်မို့ကြောင်းတမားလဲခါတီးမှုမရှိဘူးနော်အလုတ်မားလဲခါတီးမှုမရှိဘူးတမအိမ်ထောင်ပြုတ်မှရင်ခါတီးမှုမြောက်မားစွာနဲ့လမ်းခွဲရတတ်တယ်ဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများခါတီးခြင်းမခံရဘူးဆိုရင်အစကနေဖះကိုဆုတောင်းပါအလိုရှိမှယူပါကိုယ်ခံစားချက်နဲ့မယူနဲ့နော်ဖះအလိုတော်ကိုဥဋ္ဌိတ်ထားပြီးပါအိမ်ထောင်ပြုတ်ပါအဲ့ဒါဆိုရင်တင်းရဲ့အိမ်ထောင်ကတာယာပြုတ်ရှင်တဲ့အိမ်ထောင်ဖြစ်မယ်လို့ဆိုတာအလင်းပေးချင်ပါတယ်အရောက်တိုင်းဖျက်ကောင်းကြည့်ပေးပါစေအရောက်တိုင်းအလင်းရကြပါစေ